အားလုံးမင်္ဂလာပါဗျာကျွန်တော်ကတော့နိုဘယ်လော်ဗျာဒီဗီဒီယိုမှာတော့ကျွန်တော်တကယ်ချင်းတော့ကိုပပ်ဂျီမိုဘိုင်လေးလာမယ့်ပရီမီယမ်ဂရိတ်ရွှေရောင်မဲဖို့အတစ်ကိုဂိမ်းမြန်မှာဘယ်နေ့မှတွေးမြင်ရမလဲနောက်တစ်ခုကကျွန်တော်ရွှေရောင်မဲဖို့နေ့မှာဘလူးအိုက်တမ်တွေပါလာမလဲပေါ့ဗျာဒါနဲ့ပတ်သက်ပြီးမှဖော်ပြပေးသွားမှာပဲဖြစ်ပါတယ်ဗျာဒါကြောင့်ကျွန်တော်ဗီဒီယိုလေးကိုအစ
ဗျာပုံမှန်ကြည့်မယ်ဆိုရင် 5 days ဆိုရင်မှဖော်ပြပေးထားတာရှိပါတယ်9ရက်နောက်ကျရင်ပေါ့ဗျာတကယ်ကျွန်တော်တို့ည premium grade အစ်စ်ကို game ထဲမှာတွေ့မြင်ရမှာပဲဖြစ်ပါတယ်ဗျာပြောချင်တာကျွန်တော်22ရက်နေ့တမ်းပေါ့ကျွန်တော်23ရက်နေ့ကျရင်ပေါ့ဗျာဒီမှာကြည့်မယ်ဆိုရင် premium grade အစ်စ်ကို game ထဲမှာတွေ့မြင်ရမှာပဲဖြစ်ပါတယ်ဗျာဒီမှာတကယ်ကျွန်တော်တို့ည premium grade တွေကျွန်တော်ဘယ်လောက်စုပြီးသွားရည်လဲပေါ့ဗျာဒီကကျွန်တော် premium grade ပေါ့ဗျာဖောက်မလားဒါမှမဟုတ်လာမယ့်အချိန်မှာဖောက်မလားပေါ့ဗျာ comment မှာဖော်ပြပေးသွားဖို့မမေ့ပါနဲ့လို့ကျွန်တော်ပြောလို့ပါတယ်ဗျာ okay ဒါဆိုကျွန်တော်ဒီကလာမယ့်ပေါ့ဗျာ premium grade မှာဘယ်လို item တွေတွေ့မြင်ရမလဲဒါနဲ့ပတ်သက်ပြီးမှကျွန်တော်တစ်ချက်လောက်ပြောကြည့်ကြည့်ရအောင်ဗျာပထမတစ်ခုကိုရှိမယ်ဆိုရင်တော့တကယ်ကျွန်တော်တို့အနေနဲ့ဒီက headgear နဲ့ဒီကကျွန်တော် mask ကိုတွေ့မြင်ရမှာဖြစ်ပါတယ်နောက်တစ်ခုကတော့ဒီက outfit ကိုတွေ့မြင်ရမှာပဲဖြစ်ပါတယ်ဗျာ foxy charmer set ဆိုရင်မှဖော်ပြပေးထားရှိပါတယ်ကြီးကြီးပါကျွန်တော်မစိုးလို့ပြောလို့ရပါတယ်တအား mic တာမျိုးတော့မရှိပါဘူးဗျာဒီမှာရှိမယ်ဆိုရင် chinese theme လို့ပုံစံတွေ့မြင်ရမှာပဲဖြစ်ပါတယ်ဗျာဒီက headgear ဒီက mask ကိုပေါ့ဗျာသူနဲ့တွဲဖက်လို့တကယ်ကျွန်တော်အနေနဲ့ပြောလို့ရပါတယ်ဗျာနောက်တစ်ခုကိုကြည့်မယ်ဆိုရင်တော့တကယ်ကျွန်တော်တို့အနေနဲ့ဒီက ပေါ့ဗျာ idol set ဆိုရင်မှတွေ့မြင်ရမှာဖြစ်ပါတယ်ဒီ outfit ကိုကြည့်မယ်ဆိုရင်တအား mic တာမျိုးတော့မရှိပါဘူးသူရဲ့ခေါင်းကိုကြည့်ကြည့်ပါကျွန်တော်တော်တော်လေးကို funny ဖြစ်တာပဲဖြစ်ပါတယ်ဗျာဒီမှာကြည့်မယ်ဆိုရင်နှုတ်တိလို့ပုံစံတွေ့မြင်ရတာပဲဖြစ်ပါတယ်ဗျာသူရဲ့ headgear ပေါ့ဗျာဒီက outfit ကိုပြောရမယ်ဆိုရင်လည်းပေါ့ဗျာတအား mic တာမျိုးတော့မရှိပါဘူးနောက်တစ်ခုကတော့တကယ်ကျွန်တော်တို့အနေနဲ့ဒီက m16 ရဲ့ပေါ့ဗျာ upgrade လုပ်ရတဲ့ကျွန်တော်တနက် skin ကိုတွေ့မြင်ရမှာဖြစ်ပါတယ်ကြည့်ကြည့်ပါတနက် skin ကတော့တော်တော်လေးကိုလာတာပဲဖြစ်ပါတယ်ဗျာနှစ်သက်ပါတဲ့အတိုင်းပဲ m16 အကင်နေတော့ခါကျတော့လေပေါ့ဗျာဒီမှာတကယ်ကျွန်တော်ကံကောင်းနေဆိုရင်ပေါ့ဗျာဒီမှာကျွန်တော် free bone နေလည်းကျွန်တော်ပေါင်းနိုင်တာပဲဖြစ်ပါတယ်ဗျာသူရဲ့ကျွန်တော် kill animation ကိုရှိရှိပါကျွန်တော်တော်တော်လေးကိုလာတာပဲဖြစ်ပါတယ်ဗျာနောက်တစ်ခုကသူရဲ့ final form ကလည်းကျွန်တော်တော်တော်လေးကိုမိုက်တာဖြစ်ပါတယ် animation လိုပုံစံတွေ့မြင်ရမှာဖြစ်ပါတယ်ဒါတော့သူရဲ့ great ပဲဖြစ်ပါတယ်ဗျာမိုက်ပါတဲ့ဒီမှာကြည့်မယ်ဆိုရင်ကံကောင်းနေဆိုရင်ပေါင်းနိုင်တာပဲဖြစ်ပါတယ်ဗျာနောက်တစ်ခုကတော့ G360 ရဲ့ကျွန်တော်တနက် skin လည်းတွေ့မြင်ရမှာဖြစ်ပါတယ်ဒီတနက်ကိုကြည့်မယ်ဆိုရင် exclusively ပေါ့ဗျာ weekend မြေပေါ်မှာတွေ့မြင်ရတာပဲဖြစ်ပါတယ်ဗျာဒီတနက်ကိုကျွန်တော်ကတော့တော်တော်လေးကိုနှစ်သက်တာဖြစ်ပါတယ်တခြားမြေပေါ်နေမှာလည်းကျွန်တော်ထည့်ပေးမယ်ဆိုရင်တော်တော်လေးကိုကောင်းတာပဲဖြစ်ပါတယ်ဗျာနောက်တစ်ခုကိုကြည့်မယ်ဆိုရင်ဒီ Joppo skin ကိုတွေ့မြင်ရမှာဖြစ်ပါတယ် level 1 2 3ပေါ့ဗျာ level 2နဲ့ level 3ကိုကြည့်ရမယ်ဆိုရင်တော်တော်လေးကိုလာတာပဲဖြစ်ပါတယ်ဗျာနောက်တစ်ခုကတော့ဒီ helmet skin ကိုတွေ့မြင်ရမှာဖြစ်ပါတယ်ပုံမှန်ပဲဖြစ်ပါတယ် helmet skin တော့တအား mic တာမျိုးတော့မရှိပါဘူးဒီမှာကြည့်မယ်ဆိုရင် level 3 level 2 level 1ဆိုရင်မှဖော်ပြပေးထားတာရှိပါတယ်ဗျာနောက်တစ်ခုကတော့ကျွန်တော်အနေနဲ့ပေါ့ဗျာ farm mask ရဲ့ကျော်တနက် skin ကိုတွေ့မြင်ရမှာပဲဖြစ်ပါတယ်ဗျာလုံးဝကိုလာတာဖြစ်ပါတယ်ဒါပေမဲ့ဒီက farm mask ကိုကြည့်ရမယ်ဆိုရင်တော့လုံးဝကျွန်တော်ကတော့မနစ်သက်ပါဘူးဗျာကြည့်ရမယ်ဆိုရင်တကယ်ကျွန်တော်တွေမှာကျွန်တော် farm mask ကိုင်းတဲ့တငယ်ချင်းတွေရှိလားပေါ့ဗျာ comment မှာဖော်ပြပေးသွားဖို့မမေ့ပါနဲ့လို့ကျွန်တော်ပြောလို့ပါတယ်ဗျာခုကြည့်မယ်ဆိုရင်ဒီက smooth skin ကိုတွေ့မြင်ရမှာဖြစ်ပါတယ်ကြည့်ကြည့်ပါ smooth skin ကလည်းသူကလည်းသူကမစိုးလို့ပြောလို့ရပါတယ်ပုံမှန်ပဲဖြစ်ပါတယ်ဗျာထွေထူးတော့မရှိပါဘူးနောက်တစ်ခုကြည့်မယ်ဆိုရင် ornament ကိုတွေ့မြင်ရမှာဖြစ်ပါတယ်နောက်တစ်ခုကတော့ဒီက latest skin ကိုတွေ့မြင်ရမှာပဲဖြစ်ပါတယ်ဗျာဒီလိုမှတငယ်ချင်းတို့အနေနဲ့လက်ရှိ premium grade ကိုမချိုက်ဘူးဆိုရင်တော့ဘာပေါ့ဗျာဆောင်းလိုက်ပါဒီက premium grade ပြီးတာနဲ့ပေါ့ဗျာနောက်တစ်ခါလဲကျွန်တော် premium grade လာမှာပဲဖြစ်ပါတယ်ဗျာအဲ့အချိန်ကျရင်တော့ဘလို item တွေတွေ့မြင်ရမလဲဆိုတော့ကျွန်တော်လည်းစောင့်ကြည့်ရမှာပဲဖြစ်ပါတယ်ဗျာနောက်ဆုံးလက်ရှိ premium grade မှာကြည့်မယ်ဆိုရင်တော့ M16A4 ရဲ့ပေါ့ဗျာ upgrade လောက်ရကျွန်တော် tenant skin ကိုတွေ့မြင်ရတာမျိုးရှိပါတယ်ဖောက်ချင်တယ်ဆိုရင်တော့ဖောက်လို့ရပါတယ်ကံကောင်းခဲ့တယ်ဆိုရင်တော့အကောင့်နဲ့ကျွန်တော်ပေါင်းနိုင်တာပဲဖြစ်ပါတယ်ဗျာ okay ဒါဆိုတကယ်ချင်းအားလုံးအနေနဲ့ပေါ့ဗျာကျွန်တော်အခုဖော်ပြပြလိုက်တဲ့ PUBG Mobile လဲလာမယ့် premium grade ကိုကျွန်တော်ဘယ်နေ့မှတွေ့မြင်ရမလဲဘလို item တွေကျွန်တော်တွေ့မြင်ရမလဲပေါ့ဗျာဒီအကြောင်းအရာနဲ့ပတ်သက်ပြီးမှကျွန်တော်တော်လေးကိုနားလည်သဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျာဒါဆိုရင်ကျွန်တော်လက်ရှိဒီ video လေးကတော့ဒီလောက်ပါပြီဗျာတကယ်ချင်းအားလုံးအနေနဲ့ဒီ video လေးကိုမြတ်သက်မယ်လို့လဲကျွန်တော်မျှော်လင့်ပါတယ်ဗျာအခုလို video ကြည့်ရှုပေးတဲ့တကယ်ချင်းအားလုံးနဲ့ကျွန်တော်အထူးပင်ကျေးဇူးတင်ရှိပါတယ်ဗျာ